ီဝင်တာမှာဆောင်းရသေးမှာပေါ့နော်ဒီရုရှားကတော့ဥရောပကိုဂတ်စီဖြတ်လိုက်မယ်ဆိုရင်တော့တဲ့ဥရောပနိုင်ငံတွေမှာသူတို့ UK နိုင်ငံမှာပါမိကိုအလှဲ့နဲ့တုံးရဖို့ဖြစ်နိုင်ပါတယ်တဲ့ရန်ကုန်မှာလို့ပေါ့မိဖြတ်မှာပေါ့မိဖြတ်မှာတော့ကွာ90ပါဝင်ကျင်တုံးကတော့ UK နိုင်ငံမှာတပတ်ကို3ရက်ပဲမိအလှဲ့နဲ့မိပေးတာ3ရက်တပတ်ကို3ရက်မိပေးတာမျိုးပြန်ဖြစ်နိုင်တယ်ပေါ့အဲ့တော့အဆိုင်ရအစိုးရကောင်းဆောင်တွေကတော့ဒါမျိုးမဖြစ်ဖို့အတွက်သူတို့ပြင်ဆင်နေတယ်ဆိုပြီးတော့ပြောနေပါတယ်သူတို့ဂျာမနီနိုင်ငံတို့အီတလီနိုင်ငံတို့မှလည်းမိကိုအလှဲ့နဲ့3ရက်နိုင်နေပေါ့ဒါလာမယ့်ဆောင်ရသည်မှာအဲ့တော့ကျွန်တော်တို့အနောက်နိုင်ငံတွေမှာတခါမှမိမပြတ်ပေးဘူးလို့ပြောခဲ့တယ်ဆိုတာဆိုင်းအန်နဂျီရအစိုးရတွေရ policy နဲ့သွားနေရတာပါခါတည်တဲ့အမှန်တရားတွေဖြစ်တဲ့အတွက်သူတို့ရဲ့နိုင်ငံတွေရဲ့လိုအပ်ချက်အရာနောက်ဆုံးအာဏာရှင်နိုင်ငံကလည်းသူတို့ဆိုင်းအင်တွေဝယ်ပြီးတော့သုံးနေရပြီသူနိုင်ငံသားတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနေရတာအခုဒီနေ့လက်ရှိရုရှားနဲ့ယူကရိန်းပြည်ပခတ်ဖြစ်တဲ့အချိန်မှာနောက်နိုင်ငံများကဆက်ရှင်လုပ်တဲ့အချိန်မှာရုရှားကသူ့ရဲ့နိုင်ွက်တဘာဝတငွေနဲ့ပြန်လဲကင်လိုက်တဲ့အခါမှာဥရောပနိုင်ငံများဒီမှာတော့မိကိုအလှဲ့နဲ့ပေးဖို့စဉ်းစားရတဲ့အဆင့်တီတော့ရောက်နေပါပြီအဲ့တော့အမေရိကန်ကတော့တည်တံ့လို့တယ်သူနိုင်ငံမှာလုံလောက်တဲ့သူထွက်တာနဲ့သူကသူလုံလောက်တုံးလို့ရတယ်ဒါပေမဲ့ဥရောပနိုင်ငံတွေကအဓိကရေနံမထွက်ပါဘူးအထွက်တဲ့ခါကျတော့သူတို့ထွက်တဲ့ရေနံအနည်းစုကလည်းဥရောပတရိုက်တုံးတွေမလုံလောက်တဲ့အခါမှာအရှေ့လေပိုင်းနဲ့ဒီရုရှားကိုအားကိုးနေရတာပါအဲ့တော့ကမ္ဘာကြီးမှာဒီကစားနေတဲ့တန်ရေးတမန်ရေးတွေမှာဒီလိုနိုင်ွက်တွေကိုကင်ထားပြီးကစားနေကြတာပါထိုင်ဝမ်ဆိုရင်ဒါ electronic chip ပေါ့နော် chip market နဲ့ကမ္ဘာကြီးကိုကစားနေတဲ့အတွက်ထိုင်ဝမ်နိုင်ငံရဲ့စီးပွားရေးမှာကမ္ဘာပေါ်မှာလူတိုင်းသုံးနေတဲ့ electronic chip ပြားတွေထိုင်ဝမ်ကအများဆုံးထုတ်လုပ်တာဖြစ်တဲ့အတွက်ထိုင်ဝမ်နိုင်ငံကအရေးပါလာတာပါအဲဒါကြောင့်အမေရိကန်နိုင်ငံကပြီးခဲ့တဲ့ရပ်ပိုင်းကအထက်လွှတ်တော်ကဥပဒေပြဋ္ဌာန်းပြီးအမေရိကန်သမ္မတဂျိုးဘိုင်ဒန်လက်မှတ်ထိုးလိုက်တဲ့ဥပဒေအရအမေရိကန်နိုင်ငံကထိုင်ဝမ်နီးတူအမေရိကန်နိုင်ငံမှာ chip တွေအများအများထုတ်လုပ်တော့မယ်ဆိုပြီးတော့ပြန်ဖြစ်သွားတာပါဆိုတော့ great american great again ဆိုလို့ပုံစံမျိုးပြန်ဖြစ်သွားတာပါအဲ့တော့ကမ္ဘာကြီးမှာသူတို့အရေးပါလာမှုနဲ့သူတယောက်နဲ့တယောက်ကမ္ဘာနိုင်ငံကြီးမှာကစားနေကြတာပါတရုတ်နိုင်ငံရဲ့အရေးပါလာမှုကလည်းတရုတ်နိုင်ငံထုတ်ကုန်ပစ္စည်းတွေဒီပညာထုတ်တက်လည်းမှုတွေရနေပြီးတော့ဝင်ကြေးချမ်းသာကြွယ်ဝလာမှုကနေတော့ကမ္ဘာကြီးကိုသူ့ရဲ့အင်အားအသာနဲ့စီးရတဲ့နိုင်ငံတွေကိုအတားနဲ့ကစားနေတာဖြစ်တယ်လို့ပြီးခဲ့တဲ့ရက်ပိုင်းကဆိုရင်ဘင်္ဂလားဒေ့ရှ်နိုင်ငံကြီးဝန်ကြီးကသူရဲ့လွှတ်တော်မှာ one belt one road တရုတ်ရဲ့ one belt one road စီမံကိန်းကိုဆက်ပြီးလုပ်မယ်ဆိုရင်ဘင်္ဂလားဒေ့ရှ်နိုင်ငံအကျွေးပြပြီးတရုတ်လက်အောက်ကိုရောက်သွားနိုင်တယ်ဆိုပြီးပြောဆိုမှုတွေလည်းအတန်းနေစထွက်လာပါပြီအဲ့တော့ကမ္ဘာကြီးမှာကိုယ်နိုင်ငံရဲ့အရေးပါမှုဖြစ်အောင်စူးစမ်းကြတယ်စူးစမ်းပြီးတော့ကမ္ဘာကြီးကိုခေါင်းဆောင်တွေရောက်ကိုဝင်ယူကြတာပါအဲဒါကြောင့်အခုဒီကျွန်တော်တို့ UK နိုင်ငံမှာဆိုရင်ဒီလက်စမီတာကတွေဒီ January လလောက်မှာဆိုရင်တစ်နှစ်ကိုပေါင်4200လောက်တက်လာမယ်ဈေးတွေကြီးလာမယ်အဲ့လောက်ဈေးကြီးလာတော့စွန့်အင်မလုံလောက်တဲ့အတွက်မိဖြက်ရေးဖြက်အဆင့်တွေတော့မိဖြက်တာပေါ့နော်မိကိုအလှဲ့ပဲအလှဲ့နဲ့ပြေးဖို့တော့ဖြစ်လာနိုင်တယ်ဒါပေမဲ့အဲ့လိုမျိုးမဖြစ်ဖို့အတွက် UK နိုင်ငံမှာတော့လုံလောက်တဲ့ဆိုင်ရှိတယ်လို့ပြောဆိုနေပေမဲ့လေဥရောပနိုင်ငံတချို့မှာတော့အလှဲ့ကြမိပေးတဲ့ဟာမျိုးတွေဖြစ်လာနိုင်တယ်ဆိုပြီးတော့ပြောဆိုနေပါတယ်အဲ့ဒါရုရှားရဲ့အပေါ်မှာပဲမူတည်နေတယ်လို့ပြောနေပါတယ်အဲ့တော့ရုရှားက gas မွေးနဲ့ရုရှားပတ်စံတွေအကုန်လုံးဖျက်လိုက်ရုရှားကိုစီးပွားရေးပိတ်ဆို့ဆိုပြီးတော့အစတုန်းက Ukraine ကိုဝင်သိမ်းတဲ့အချိန်မှာရုရှားရဲ့ gas တွေကိုသွေးဆုံငွေတွေကိုဆက်ရှင်မလုပ်လို့တည်းပြောဆိုပြီးပြမယ်လေအဲဒီတော့ကဥရောပကောင်းဆောင်များပြီးအဲ့ဒီကိစ္စကိုဆက်ရှင်မလုပ်ခဲ့တာဒီအကြောင်းရင်းကြောက်ပါ
သူတို့ဒီရုရှားရဲ့ gas ကိုအစားထိုးဖို့အတွက်သူတို့မှမရှိတဲ့အခါမှာအခုလိုအနေထားများအခုကိုကဆက်ရှင်မလုပ်ပဲရုရှား gas ပြလိုက်ရင်တော့ဥရောပနိုင်ငံတွေမှာမျိုးကိုအလှည့်ကြပေးမယ်မျိုးကိုအလှည့်ကြပေးရင်ကျန်တဲ့ကိုယ်စင်ကိစ္စတွေစီးပွားရေးကိစ္စတွေကိုထုတ်လုပ်မှုကိစ္စတွေလူနေမှုမတိမငြိမ်မှုတွေဒီနေ့ကေလူငယ်များကမိပြတ်တယ်ဆိုတာဒီနိုင်ငံတွေမှာတစ်ခါမှမကြုံဘူးပါဘူးအဲ့တော့မိပြတ်တဲ့ကိစ္စကိုလို့ရင်ဆိုင်ရတော့မယ် UK နိုင်ငံမှာတော့1980ဆော့ဆော့တော့ကအဲ့လိုမျိုးတပတ်ကို3ရက်ပဲမိပေးတာမျိုးဖြစ်ခဲ့ဘူးတယ်လို့အလုပ်ထဲမှာရှိတဲ့မိတ်ဆွေများကပြောတာလည်းကြားရပါတယ်ဒါကြောင့်ကဘာအရေးရာဆိုတော့ဒါမျိုးကိစ္စတွေနဲ့အကုန်လုံးဆက်ဆက်နေတာပါမနေ့ကတော့ဒီခရိုင်းမီးယားမှာရှိတဲ့ဒီတက်စခန်းကိုတုံးကြီးကြပြီးပေါက်ကွဲပါတယ်အဲ့ဒါကိုယူကရိန်းအစိုးရကတော့သူတို့လုပ်တယ်ဆိုပြီးသူတို့ရဲ့တုံးကြီးလို့တော့မကြေညာဘူးတော်သူ individual တူချင်းကလုပ်တယ်ဆိုပြီးပြောပါတယ်အဲ့ဒါနဲ့ပတ်သက်ပြီးယူကရိန်းသမ္မတကတော့ဒီခရိုင်းမီးယားကိုသူတို့ပြန်သိမ်းမယ်ဆိုပြီးတော့ကြွေးကြော်နေပါပြီအဲ့တော့ရုရှားထိချုပ်ထားတဲ့ဒီခရိုင်းမီးယားမှာအနည်းကဒီလေတပ်စခန်းမှာအကြီးကြီးပေါက်ကွဲမှုဖြစ်တယ်။ယူကရိန်းဘက်ကတော့သူတို့ဘက်ကလုတ်တယ်လို့တော့မပြောဘူး။ဒါပေမဲ့ individual တူချင်းအလုပ်ချင်းလည်းလုပ်တယ်။ဒါပေမဲ့ဒုံးကြီးပြုတ်ကျတယ်လို့ပြောတယ်။ဒါကြောင့်ယူကရိန်းနိုင်ငံပြည်ပကမှာ2014ကခရိုင်းမီးယားကိုရုရှားကအရင်ဆုံးဝင်သိမ်းတာတာဖြစ်တဲ့အတွက်ခရိုင်းမီးယားကိုပြန်သိမ်းဖို့ပြင်ဆင်နေပြီဆိုပြီးတော့ယူကရိန်းဘက်ကတော့ပြောဆိုနေပါတယ်။ဒါပေမဲ့ဒါတွေအားလုံးကိုကျွန်တော်တို့ဆက်ဆက်ကြည့်လိုက်ရင်အလုံးဒီရုရှားရဲ့သွေးစွန်းငွေလို့ပြောပြီးမယ်လေအဲသွေးစွန်းငွေကိုဖျက်ထောက်လိုက်ကိုယ့်နိုင်ငံမှာလိုအပ်ချက်ကလည်းအစားထိုးဖို့မရှိတဲ့ခါကြတော့အဲ့လိုမျိုးဆက်ဆက်မှုတွေရှိနေတာကိုဆိုလိုချင်တာအာဘာကြောင့်ရုရှားကိုအရေးမယူတာလဲအခုကရုရှားကအရေးယူစရာမလိုဘူးကိုကတော့ဖျက်စရာမလိုဘူးသူကကိုယ်ဖျက်မှာအဲ့လိုမျိုးတွေနဲ့အခုဒီကဒီတိုင်းပြည်ကိုအုပ်ချုပ်နေတဲ့အစိုးရများကချင်းချင်းစဉ်းစားမှုတွေအများကြီးဖြစ်နေတာပါအဲ့တော့ကဘာကြီးမှာဆက်ဆံရေးတွေဆိုတာအလွန်အမင်းရှုပ်ထွေးပြီးပွေလီပါတယ်ဟိုဒီနေ့ကတချေချင်းကစစ်ပွဲတွေရက်ဆိုပြီးတော့ဒီစစ်ပွဲတွေရက်ဆိုပြီးဒီပြောဆိုခဲ့ပြီးတော့နိုင်ငံရေးတွေလှုပ်ခဲ့တဲ့လှုပ်ရှားတဲ့သူတွေဒီနေ့အသာတော့မထွက်နိုင်ပါဘူးသူတို့ကျူးကျော်နေတဲ့ရုရှားကိုစစ်ပွဲတွေရက်ဆိုပြီးတော့ကျူးကျော်တော့ရုရှားကကိုယ့်ကိုပါလာသိမ်းသွားမှာဒါကြောင့်stop the war ဆိုတဲ့ movement ကအခုကမ္ဘာမှာနည်းနည်းငြိမ်သက်နေပါတယ်။ Tony Lagame ကမ္ဘာကြီးမှာဒီပအဝန်ကျင်ဒီကမ္ဘာရဲ့အပူချိန်တွေတက်လာတယ်။ဒီ fossil fuel လို့ခေါ်တဲ့ဒီ hydrocarbon ဒီကမ္ဘာဝတွင်းထွက်ပစ္စည်းတွေရေနံကနေပြီးတော့အငစ်ကြေးတွေထွက်ပြီးတော့အေးရနေအိုဇုန်လောက်ပေါက်ပြီးတော့အဲ့ဒါကို short သုံးဖို့ကမ္ဘာကြီးမှာလက်စစ်ကားတွေလုပ်ဖို့ပြောဘလောက်ပဲကမ်ပိန်းတွေလုပ်ပြီးဘလောက်ပဲတက်ချွာလှချွာသူတွေကပြောခဲ့တကယ်တမ်းလက်တွေ့မှာကဘာကြီးတီဒီရေနံနဲ့စွိုင်းကိုမိခိုးနေရတော့မယ်ယနေ့ပအဝန်ကျင်ထိမ့်သိရေးအတွက်ဘယ်သူမှပြောဆိုတဲ့အပန်းအသိမထွက်တော့ဘူးလောလောဆယ်အဲ့ဒါကိုဖျက်တောက်ဖို့နေနေတာအခုအဲ့ဒါရမယ့်ဟာအခုမရတဲ့အတွက် shortage ဖြစ်တဲ့အတွက်ကိုယ်စင်းတို့ကြီးပြတ်မှုတွေအခုလိုမိဖြက်ရေးဖြက်ကိစ္စတွေအဲ့ရနေပြီးတော့လူမှုရေးမတည်မငြိမ်မှုတွေလူတွေဝင်ငွေတွေနည်းလာမှုတွေအများကြီးရှေ့ဆက်တဲ့ပြဿနာတွေအများကြီးဆက်လာမှာပါ။ဒါကြောင့်တချိန်ကဒီကဘာဆိုရင်ဒီလှုပ်ရှားမှုနဲ့ပတ်သက်ပြီးဒီတကြွလှုပ်ရှားတဲ့လူငယ်တွေကိုအမေရိကန်သမ္မတအပါအဝင်ကဘာကောင်းဆောင်များကစီးပွားရေးညီလာခံကြီးမှာလင်းညုံကောင်းကောင်းထိုးပြီးပြောခဲ့ပြီးမယ်လေ။အဲ့ဒီချိန်တုန်းကလူကြီးတွေကအသုံးမချဘူး။လူကြီးတွေကအဆင်မပြေဘူးဆိုပြီးတော့ပြောခဲ့ပြီးမယ်လေ။သူတို့ပြောခဲ့တဲ့အတိုင်းလူကြီးတွေကကဘာကြီးနောက်မျိုးဆက်တွေအတွက်ကဘာကြီးတည်ငြိမ်ဖို့ညှိနှိုင်းဖို့အတွက်ကဘာကြီးကိုအဓိကပူနွေးနေနေတဲ့ဒီကာဗွန်မိုနိုက်ဆိုက်ဒီထုတ်လုပ်နေမှုကိုရပ်တန့်ဖို့အတွက်ဘလို့မှအစားထိုးတဲ့အရာကိုရှာလို့မတွေ့သေးတဲ့အတွက်ကဘာကြီးတည်ဆက်လက်ပူနွေးနေတာလူတွေအားလုံးဒီခင်မီတိုးတက်လာနေတဲ့အမျှလူတိုင်းအိမ်တွေမှာတိုးတက်လာတယ်လူနေမှုတည်ငြိမ်လာတယ်လူတိုင်းအိမ်မှာလက်စင်မီးလိုလာတယ်လက်စင်မီးရှိမှတယ်လီဖုန်းchats လို့ရမယ်လက်စိမီးရှိမှအရာရာဆင်းပြီးမှဖြစ်တဲ့အတွက်အဲ့ဒီလက်စိကလေကနာတော့ကဒီစွိုင်းအင်းဒီကနာတော့ကတခါဒီတဘာဝတန်ငွေတွေကနေမိခိုးပြီးထုတ်လုပ်နေရတာအဲ့ရနေမှလူတွေအားလုံးလူတိုင်းအိမ်ဒီမှာကားတွေရှိတယ်အဲ့ကားတွေရနေပြီးတော့ကားမောင်းတာဖြစ်တဲ့အတွက်တဝါလုံးမှာ highway လမ်းတွေပေါ်လာတယ်ကားလမ်းတွေပေါ်လာတဲ့အတွက်ဒီဓာတ်ဆီသုံးဆွဲမှုပုံများလာတယ်ဓာတ်ဆီပုံသွဲမှုပုံများလာတဲ့အတွက်က
တပါကြီးကပို့ပူနွေးလာတယ်ဒါပေမဲ့အဲ့ဒါကိုရှော့ချမယ်ဆိုရင်လည်းဥရှော့ချဖို့တော့မကြိုးစားသေးဘူးအဲ့ဒီဥစ္စာမရှိတာနဲ့ဥကဘာကြီးမှမတည်မငြိမ်ဖြစ်ပြီးကုန်စည်တွေကြီးပြီးနိုင်ငံကြီးမတည်ငြိမ်မှုတွေအများကြီးဆက်ဆက်နေတာအများကြီးပြောစရာတွေဖြစ်နေတဲ့ချိန်မှာဒီတစ်ချိန်ကတက်ကြွလို့ငါသူလူငယ်တွေကလူကြီးတွေကိုလက်ညှိုးအောင်ထုတ်ပြီးပြောခဲ့ပြီးမယ်အဲ့ဒီချိန်ကလူကြီးတွေကလုံးလုံးမရသေးဘူးပြောခဲ့တာရဲ့အဖြေဟာယနေ့ရုရှားကယူကရိန်းကိုကျူးကျော်လိုက်တဲ့အခါမှာ gas လည်းဖြတ်လိုက်တော့ဒီဒီလူမှုပဝန်ကျင်ကြီးကဩငါတို့နိုင်ငံတွေကဒီရေနံကိုမိခိုနေရတော့ပါလားရေနံမရှိတာနဲ့အခုငါတို့ကိုယ်တိုင်လက်ဆင်ပြီးလည်းမရတော့ဘူးငါတို့ကိုယ်ရဲ့ကိုယ်စွမ်းလုံးတက်နေပြီငါတို့ရဲ့ဝင်ငွေတွေကောင်းကောင်းမှဖြစ်ပြီးဆိုတာမြင်သွားတဲ့အခါမှာဒါကြောင့်အရာရာမှာစဉ်းစားပုံစဉ်းစားနည်းပြောဆိုပုံပြောဆိုနည်းနိုင်ငံကြီးကချင်းကပ်ပုံချင်းကပ်ကြီးနဲ့လက်ရှိ reality မှာအစားထိုးမှုမရှိပဲနဲ့စင်မပြေပါဘူးပြောချင်တာကအာနာရှင်စနစ်ကိုမကြိုက်ဘူးပြောတယ်ဒါပေမဲ့အာနာရှင်စနစ်ကိုမကြိုက်ဘူးပြောပြီးမယ်လေအာနာရှင်စနစ်ကိုအစားထိုးမယ်စနစ်နဲ့အစားထိုးနိုင်တယ်အဖွဲ့အစည်းမရှိပဲနဲ့လေသွားလို့သွားကြရတာအလွန်မတက်ခဲ့ပါတယ်ဒါကြောင့် NUG အစိုးရဟာအာနာရှင်ရန်တရားတခုလို့ကိုအစားထိုးနိုင်တဲ့ရန်တရားကြီးတခုဖြစ်အောင်တည်ဆောက်နေရတာပါပြောချင်တာကအမြဲတမ်းအရာရာမှာအစားထိုးဖို့လိုအပ်တယ်။ alternative ဆိုတာရှိကိုရှိရမယ်။အခုပဲချီကျွန်တော်တို့ကဘာကြီးကိုပူနွေးစေတယ်ကျွန်တော်တို့ပတ်ဝန်းကျင်တွေကိုထိန်းသိမ်းနေမိလောင်နေတာရေကြီးနေတာဒီကိုရှော့ချမယ်အဓိကပြဿနာဖြစ်တယ်။ဒီဆွမ်းအင်ကယနေ့ထိမိခိုနေရတော့မယ်။ဒါပေမဲ့ဆွမ်းအင်နေရာမှာနျူကလ িয়ার တပ်ပေါင်းဖို့တည်းအစားထိုးဖို့လို့တော့လေနျူကလ িয়ার တပ်ပေါင်းဖို့ရဲ့အန်ရည်နဲ့နျူကလ িয়ার တပ်ပေါင်းဖို့ရဲ့ဆွတ်ပြရတာခက်ခဲမှုတွေအားလုံးကနေပြီးတော့နျူကလ িয়ার တပ်ပေးစက်ယုံတွေကိုရှော့ချဖို့တကဘာလုံးဆန္ဒပြမှုတွေနဲ့လူမှုပတ်ဝန်းကျင်ဖွံ့ဖြိုးပြောင်းလဲမှုဖြစ်ခဲ့ပြီးမယ်လေ။ယနေ့နောက်ဆုံးနျူကလ িয়ার တပ်ပေးစက်ယုံတွေကိုပြန်လဲတမိုင်းတစ်ပတ်လေပြန်လဲအသုံးပြုဖို့တွေပြန်လဲအဆိုပြုမှုတွေနိုင်ငံရေးအချင်းကပ်မှုတွေပြန်ဖြစ်လာတာ။အဲ့တော့အရာရာမှာစဉ်းစားတဲ့နေရာမှာကဘာကြီးမှာသူတာယာအကုန်လုံးသွားနေကြတာပါဒါကြောင့်ကျွန်တော်တို့ NUG အစိုးရနဲ့တော်လိုင်းရေးလှုပ်ရှားသူရလေကိုတာတဲ့အရာကိုကိုတာတဲ့ဘက်ကနေပို့ပြီးတာအောင်လှုပ်ထားမှသာလေတစ်ဖက်ကကိုရှင်ပြိုင်တဲ့လူတွေအားနေခြင်းနဲ့ကိုတာဘုကနေအရေးယူပြီးကဘာကြီးမှာနိုင်ငံရေးကစားလို့ရမယ်ပြည်နိုင်ငံထဲမှာနိုင်ငံရေးကစားလို့ရမယ်ထိုနည်းလေးကောင်းမယ်အင်းကြီးကြီးနိုင်ငံဒီမှာနိုင်ငံရေးကစားလို့ရမယ်ပြောချင်တာကကိုတာတဲ့ဘက်ကကိုဘက်ကတာတဲ့ကိုကင်ထားနာတဲ့အချက်တခုပြောချင်တာကအပေးယူလုပ်ဖို့တဲ့နေရာမှာအပေးယူလုပ်ဖို့အတွက်ကိုကလဲလည်နိုင်တဲ့အပေးယူလုပ်နိုင်တဲ့အရာတခုကိုခိုင်ဆွဲထားနိုင်မှုလို့လေအဲ့ဒီအရာဒီပြည်သူထောက်ခံမှုပဲအဲ့ဒီအရာဒီပြည်သူရဲ့ယုံကြည်ချက်ပဲအဲ့ဒီအရာဒီပြည်သူပဲအဲ့ဒီအရာကိုကျွန်တော်တို့စီရင်ထားနိုင်သူပြည်သူတွေအားလုံးရဲ့ထောက်ခံမှုနဲ့လက်ခံထားသူအဲ့ဒီပြည်သူထောက်ခံမှုကနေတစ်ဖက်ကအနာရှင်ရန်တရားကိုငင်းဆန်နေမှု노လုံးနေမှုအဲ့ဓာတွေအားလုံးဒီကျွန်တော်တို့ရဲ့ဒီနိုင်ကွက်ကျွန်တော်တို့အပေးယူလုပ်နိုင်တဲ့ပစ္စည်းတခုရှိဖို့လိုအပ်တယ်။ကဘာကြီးမှာအဲ့လိုနိုင်ွက်တွေအပေးယူတွေနဲ့ကဘာတန်ရေးတမန်ရေးတွေချဉ်ကပ်နေကြတယ်။ကဘာနိုင်ငံရဲ့စီးပွားရေးတွေစာချုပ်ချုပ်နေကြတယ်။ကဘာနိုင်ငံအခြေချင်းမိတ်ဆွေလုပ်နေကြတယ်။ရန်သူလုပ်နေကြတယ်။ပေါင်းသင်းဆက်ဆံနေကြပါတယ်။ဒါပေမဲ့မမှန်တဲ့လူကတော့အချိန်တိုင်းမမှန်တဲ့နိုင်ငံပြောမှာပဲ။ဟူတရုတ်နိုင်ငံရဲ့ဝမ်ဘတ်ဝမ်ရုတ်စီမံကိန်းဒီအဲ့ဒီဝမ်ဘတ်ဝမ်ရုတ်စီမံကိန်းကိုလှုပ်ဆောင်လိုက်တဲ့နိုင်ငံတွေအားလုံးတဖြည်းဖြည်းအသံထွက်လာပြီ။အခုဆိုရင်ဘင်္ဂလားဒေ့ရှ်နိုင်ငံကလည်းစာပြေအသံထွက်ပြီ။မလေးရှားကလည်းထွက်ပြီ။နော်သီးလင်းကထွက်ပြီ။ပြောချင်တာကမမှန်တဲ့လူဘက်ကရက်တည်ရင်အဲ့ဒီမမှန်တဲ့လူနဲ့ပေါင်းလိုက်တဲ့အပြင်ကိုယ့်မှာဆိုးကျိုးဖြစ်လာတာ။ကြောင်ကြရင်မငုံတို့လိုပဲအချိန်တိုင်းပေါ်လာတာပါပဲ။အဲ့တော့ကဘာကြီးမှာယနေ့တကယ်ကိုစွမ်းအင်ကိုနီကိုနေရတော့မယ်စွမ်းအင်ကိုအစားထိုးဖို့အတွက်လေအခုထိအစားထိုးလောင်စာတွေအစားထိုးဒီဝင်းတာဘိုင်တွေအစားထိုးဆိုလာပြားတွေလုပ်ပြီးမယ်လေတကယ်တမ်းစွမ်းအင် main လိုအပ်ချက်တစ်ခုလုံးကိုဖြည့်ဆည်းဖို့အတွက်ဒီနေ့ရေနံသဘာဝတက်ငွေကိုနီကိုနေရဆဲပဲဒါကြောင့်လေအခုအဲ့ဒီအချက်ကိုကောင်းကောင်းတွက်ချက်ထားတဲ့ရုရှားကအဲ့ဒါနဲ့အခုကြိုက်တွေ့တဲ့အခါမှာယူကရိန်းကိုဆက်လက်ထောက်ခံနေတဲ့အတွက်ဒီဒီမိုကရေစီစနစ်ကိုမကာကွယ်ပြန်ရင်လေကိုယ်နိုင်ငံကိုလေအာဏာရှင်စနစ်ကြီးကလာပြီးချိန်ချောက်နိုင်တာဖြစ်တယ်။ကာကွယ်ဖို့အတွက်အခုဒီဘက်မှာရှိတဲ့နိုင်ငံများသည်ထိုက်တင်တဲ့ရင်းနှီးမှုကိုပေးဖို့ပေးရတော့မှာဥရောပနိုင်ငံတွေမှာ
အနောက်နိုင်ငံတွေမှာပြီးပြတ်တယ်ဆိုတာကြားတော့မရဘူး။ဒါပေမဲ့အဲ့ဒီမီးကိုပြေးဖို့အတွက်လုံလောက်တဲ့စွမ်းအင်မရှိတော့ဘူးဆိုရင်တော့ယူကရိန်းကိုလည်းဆက်လက်ထောက်ခံနေမယ်။ယူကရိန်းဘက်ကလည်းဆက်လက်ရပ်တည်ပြီးတော့ရုရှားနဲ့ဆက်ပြီးစစ်တိုက်နေမယ်ဆိုရင်တော့ရုရှားဘက်ကကိုကဆက်ရှင်လုပ်စရာမလိုပဲရုရှားဘက်ကဆက်ရှင်လုပ်လိုက်ရင်လာမယ့်ဆောင်းတွင်းကာလမှာဥရောပနိုင်ငံတွေမှာအလဲကျမီးပြူဝေကြီးစနစ်ဖြစ်လာနိုင်တယ်ဆိုတဲ့အကြောင်းကိုသုံးသပ်ပြောဆိုနေမှုတွေအားလုံးကိုတင်ပြပေးလိုက်ရပါတယ်။အဓိကကတော့ဘယ်ကိစ္စမှမဆိုအပေးယူအညှိနှိုင်းလုပ်နိုင်တဲ့ဟာကိုကိုက်ထားနိုင်ဖို့လိုပါတယ်။နေမျိုးစုံမှု၊နေမျိုးအုပ်ချုပ်ရေးစေရရသားမှုစီးပွားရေးရပို့ပြီးဦးဆောင်နိုင်မှုနိုင်ငံရေးရတကွက်သားမှုစဉ်းစားမှုတွေသားမှုအဲရမှာပြည်သူရဲ့ထောက်ခံမှုပြည်သူရဲ့ယုံကြည်ချက်နဲ့အတူတကွဆက်လက်တိုက်ပွဲဝင်မယ်ဆိုရင်ကျွန်တော်တို့လူချင်းတဲ့ပန်းနိုင်ကိုရောက်ကိုရောက်ရမယ်ဆိုတဲ့အကြောင်းကိုပြောချလိုက်ရရင်အားလုံးကိုမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်အဲ့တော့ကျွန်တော်တို့ကသူတို့မှာရှိနေတဲ့အရာအားလုံးကိုယ့်ဘက်မှာရှိလာအောင်ဗန်ဒီယူရောမှာသူတို့ဒီမှာရှိနေတဲ့အာသာချက်တွေအားလုံးကိုယ့်ဘက်အာသာချက်တွေဖြစ်လာအောင်လုပ်ရမှာသူတို့ရဲ့အာနယ်ချက်တွေကနေတစင်အာသာချက်တွေဖြစ်အောင်ဖန်တီးယူရမှာသူတို့ချုပ်ကန့်ထားနိုင်တဲ့အရာအလုံးကိုကိုချုပ်ကန့်ထားနိုင်လာအောင်လုပ်ယူရမှာတစ်ခုချင်းတစ်ခုချင်းဖဲထုတ်ယူရမှာအခုကဘာကြီးကပြောနေတယ်ဟိုမြန်မာပြည်ကသွေးစွန်းကိုပြတ်တဲ့နဲ့ပတ်သက်ပြီးမြန်မာပြည်ကဂက်စီကိုဒီ MOGE ကို MOGE ကိုဘာကြောင့်မဖြတ်တောက်သေးလဲဆိုအခုကျွန်တော်ရှင်းပြသလိုပဲဥရောပနိုင်ငံများတော့ရုရှားရဲ့ဂက်စ်ကိုအာနာရှင်မန်းသိရတာနဲ့စစ်တိုက်နေမန်းသိရတာနဲ့ယူနေရတော့မယ်ရုရှားဂက်စ်ဖြတ်လိုက်မှာပေါ့ဆိုရင်းနေတာတို့နည်းလည်းကောင်းပဲမြန်မာနိုင်ငံကနေ gas ဝယ်နေတဲ့ယူရီးယားနိုင်ငံမလေးရှားနိုင်ငံလေသူတို့ရဲ့နိုင်ငံလိုအပ်ချက်အရသူတို့နိုင်ငံစီးပွားရေးအရအဲ့ဒီရေနံနဲ့ gas ကို MOG ကနေဝယ်နေရတဲ့ပေါ်ပါပဲတောင်ကိုရီးယားကအစားပါဆိုလိုချင်တာကကျွန်တော်တို့ဖြစ်ချင်တာအရာရာဖြစ်လို့မရဘူးအခုဘူရပါမှာအဲ့ဒီကိစ္စကိုဒီသွေးစွန်းငွေဖြစ်တဲ့ရုရှားရဲ့ gas စီကိုကိုကဖြတ်တောက်ပုံနေတာရုရှားဖြတ်တောက်မှာဟိုတော့စိတ်ပူနေရပြီဖြစ်လာမယ်နောက်ဆက်တဲ့စူးစူးတွေအများကြီးဖြစ်နေပြီယနေ့လည်းဖြစ်နေပြီဒါပေမဲ့ဒီစစ်ပွဲတစ်ခုတည်းအကြောင်းတော့မဟုတ်ပါဘူးတခြားစီးပွားရေးပြန်လည်နှုတ်ထနာမှုတွေတခြားအိနိုင်ငံတွေရဲ့စီးပွားရေးကင်ပွဲမှုတွေပြီးတော့ကိုဗစ်ကိစ္စတွေတခြားအချင်းအရာအကြောင်းအရာတွေအများကြီးဖြစ်ပါပြီအဲ့ဒီထဲမှာတရုတ်ကထိုင်ဝမ်ကိုကျူးကျော်လိုက်ရင်အရှဒေသတွေမှာပိုပြီးကျက်တဲမှုတွေရင်ဆိုင်မှုတွေဆက်ရှင်တွေအပြိုင်ဆိုင်မှုတွေ ਨੇ အများကြီးအခက်အခဲအကျက်တဲတွေကြုံလာရအောင်ပါပါဒါတွေအားလုံးကိုပါကျွန်တော်တို့ထက်တွေ့ကျွန်တော်တို့ရဲ့တော်လိုင်းရေးမှာထက်တွေ့ကြိုပြီးတော့ထက်တွေ့စဉ်းစားထားဖို့လိုအပ်ပါတယ်ဟိုတရုတ်ကထိုင်ဝမ်ကိုကျူးကျော်လိုက်ရင်ဖြစ်လာတော့မယ်အနေထားကမ္ဘာခင်းချင်းဆက်ရှင်ကိစ္စများအဲဒီအနေမှာတစ်ဆင့်ရက်ခက်လာမှုမြန်မာနိုင်ငံကိုရက်ခက်လာမှုအဲဒီအနေမှာကိုကအားသာချက်ပါရှိတယ်အားနည်းချက်ပါရှိတယ်အဲ့ဒါကိုကိုကဘလို့နိုင်ခွင့်ယူပြီးတော့တဖက်ကလူတွေကိုကကြိုပြီးလှုပ်ဆောင်မလဲဒါတွေအားလုံးကိုထက်တွက်စဉ်းစားတာဖို့လိုအပ်ပါတယ်ဆိုတော့ကိုကျွန်တော်ဒီမောင်ထုတ်ပြလိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးတိုင်တင်ပါတယ်ဟုတ်ဒီ fundraising ငွေတွေအားလုံးကတော့ကျွန်တော်သိသလောက်အားလုံး NUG နဲ့ PDF ကိုရောက်တာပါ NUG နဲ့ PDF ကအတူတူပါပဲ MOD အောက်မှာရှိတဲ့ PDF နဲ့လူကဲ PDF ပဲကွာပါတယ်အားလုံးကကျွန်တော်သိသလောက်တပွဲထဲပါပဲဒါပေမဲ့ဟိုသွားနေတဲ့ဒီခွဲစည်းပုံအရာတာကျွန်တော်တို့ကခွဲပြောနေရတာခွဲပြီးရမုံငွေရှာနေကြတာဒါပေမဲ့အားလုံးဒီအတူတူက all in one မှာအလိုပဲကျွန်တော်ကပြောပြရစီအဲ့တော့ fundraiser တွေဦးစားပေးပြီးရှာနေတာအားလုံးဒီတချို့ဟာတွေအားလုံးလည်း NUG ကိုသွားသလိုတချို့ဟာတွေလည်း local PDF ကိုသွားနေသလိုတချို့ဟာတွေကလည်း MOD ရဲ့ PDF ကိုသွားနေတာပါဒါကြောင့်ဒါပေမဲ့အားလုံးတစ်စုံလုံးတိုက်တာနေရတော့အားလုံးအတူတူပါပဲကြောကျင်တာက MOG ကိုရောက်ရင်လေ MOD ကနေပြီးတော့ PDF တွေကိုကွဲဝေးရမှာပါပြောကျင်တာကအခုမပေးနိုင်ရင်လေနောက်သူပြေးသူပေးနိုင်လဲတဲ့အချိန်ပေးရမှာပါသူ MOD ရဲ့ PDF တွေကိုလည်းနဲ့ပေးပြီးရောက်ရင်လေဂျန်တဲ့လူတွေကိုသူပေးပါပါအခုကဦးစားပေးအဆင့်နဲ့ပေးနေကြတာဖြစ်တဲ့အတွက်သူမရဘူးငါမရဘူးဖြစ်နေတာပါအချိန်တိုင်းရင်အားလုံးရသွားမှာပါပြောကျင်တာကအားလုံးရမှာအားလုံးလိုအပ်တဲ့ပစ္စည်းကလျာတွေရှိမှာအားလုံးလိုအပ်တဲ့ capacity building တွေဖြစ်မှာအရေးချင်းနဲ့အရေးသွေးတွေရှိမှာဒီဒေါ်လာရေးကို all in one တိုက်ပြီးနိုင်မှာပါဒါကြောင့်အရင်ပေးတာနောက်ကျပေးတာဦးစားပေးပေးတာတခြား project တွေပေးတာစီမံကိန်းတွေဒါအရပဲရတာနောက်ကျတာစောတာပဲရှိနေတာပါအ
အချိန်တန်ရင်တော့အားလုံးရဖို့အားလုံးတပြေးညီဖြစ်ဖို့အဲ့ထဲမှာအားလုံးယုံထားပြီးအားလုံးအတူတကွသွားမယ်ဆိုတာကိုအားလုံးလက်ခံထားပြီးသားပါခင်ဗျာအားလုံးမင်္ဂလာပါကျေးဇူးများတင်ပါတယ်